Along ba yung lawa? Happy New Year. Along good to Subare. You need to look Natong Nasetu, no? Natong Nasetu, Joe Yoshi Nibi Pite. So, Piachi Zuro, John Lubejo Kanzayare. Aluluna Kuna, Lu Kanzalu Shino. Mama Massinza Ben Illusiono, Piachi Gomachino, Lejo, Luma Tina, Mam Hobu. You need to look Natong Nasetu, Makuna de Tumia Shide. So, Lua Pitching like Lumiavo. Looking like a Lumiavo. Ramele, Jeru, Jenjama Mane, a cool mutual Nina, I got to get Piashin Jesus of Chide, so that Jama, no, and then I took Piojin up your body. Natong Nasetu, Jerukun, I Manama Kun, I Bulaz of Abakan Shida. A whole much of your Piachine. Game, Kazabu and Mala. Games of Bura Dushila. Babu Jabare. King Kasare Pungzan Solution. Life got Patamazo Balbulu John Polare. Sing young boy. Be not a PP Bluviale. Ware, PP not to know. Need a come up to the game over. Game over, Zuraka song that people. Throw the knee, Jarupa Waga, Game Kasare Pungzan Solution. No, a PP net, a two return. One need be left in 90. A two need be left in 90. Tamele Payaga Tikuda Mapubu. So attaching the Chin Kalama, the Payaching good teaching, and Madama Ajiji, the Sura John and Neng, Nidan and Ninet of Jojine. You need your Jen by Napai Lugu Papima, Neng, a little Lung and Yango sing home to good teaching, Mare. Namatigaro, Philippi Oda Sakanjito, a hanging set Tonga, and Sally Alum to Papaja. Miaguru, Nakaimi, Kugu, Matin Dole, Napudo, a mood to Kuhu Muga. No jado a yarugu mamambe, she nai shido a yarugu, langangi, ye shoot kriapi, yarigindi, a te yamma, koramuchine saido, suku, yachina, bandung daidu, na laipi ee. No taku, hishaya, nagatijan kanji, lizato, kanga sashine seku, pibudo a murugu, mao mi jane, she gala ee a yarugu, pamana mapu jane, Chishulo Abutiku Napumi, Yaku Pola Lini, Tindudi, Amantini Yajalini, Akasin Zik Dona Lang Gulaga, Lundi Nai Sido Yi Gulaga, Napanzini. So Dima, Aguna Philippi orders a kanji, to an asetum that Sally Rema. No Jado Ayarugu, Mamape, She Nai Shido Ayarugu, Langangi, Shishuki Api, Yarkin the Italian Makora Mujina Saido. Suku Yajing a Pandung Daidu Nga Lai Di Yi Adigaro No Jado Ayaruku Mamabe Shinai Shido Ayaruku Nangan Yui Shure Ayane Aguna Jaru Pate Pibudo Amuruku Mao Mi Jane Shiga Lai Ayaruku Pamana Mapu Jane Chishulo Amutiku Nga Piu Mi So di Ayali Wujo Alungu Kuna Pichin Apchite Jaru Dini Di ayah aku baca lungen itu kena pijin alai solusino. Alung jero family background, mitazu atai awoi ka tujin ma tuling me. Acuri ka ematama yungkan jare mitazu ri siling me. Hore no, solusino miba ri acuri yaro miba masih bene apu apa ri jimani le tule sile. Solusino di ma sabu tau bule ematama kekebi ma miba apu apa ri kaza pingyai paise yama. Atan pingyai dong masih bu, pino. Luriga, Atin Jiza Le Magambu, Ayaza Magong, a Taiwan, a Jibina, a Pinna. Jeru Bawa Gujire Kama, a Jina Pipia, a Yarigaza, Tibima, Ayaza Nitaza Magong, a Yarimia Shinai. Vilushino Jeru Natong, the same Nidungakaza, a Jin Nidungakaza, Jeru Bawa Gupin Zinzare Kama, Singis Yari, Sipis Yaribo, Gugu Amayaza, Nyai Shinai. Damele Lunga Yago Abijine, Jeru Kura Le Jiba. Duma Sungli Nedum Shibu Dabimele Dini Lungemia Alungu Kunabi Jinaga No Jabima, no Guamiran Jibi, Kuya Aneche, Kuya Taiway, Guchima, one Nebima Majusa Jineturika Pedoga Mamma Tute Luri Pitati. Any dredger, Guapalu Yamanes solution, no, Jeru, Shigu Piyama Pite, Alaya, Shidu, Jeru, Layama Pibare, Jero MBD, Song Bugavale. She do Lanji, Mimabi. So, Dini Tarukunabi Jinaga. She do Lanji, do Lungemia. She do Lanji, do Lungemia.
family background မိသားစု background အားနည်းမှုတွေအားနည်းချက်တွေကိုကြည့်ပြီးမှစစ်ပြက်ပြီးမှหนีတဲ့သူတွေကအများရာနှုတ်ကြအကျင်ခဲရတယ်။ဒါမဲ့လည်းကိုကအရှိကိုလှမ်းရမှာဖြစ်တယ်။ရှိကိုလှမ်းတဲ့ခါမှာကျတော့အမားကြီးနဲ့တော့မလှမ်းစေချင်ဘူး။သူများအမားတွေကိုတုတ်ကိုပြီးမှအကျက်တော့တာကိုအားကြတယ်၊ကင်းစော့တာကိုအားကြတာမျိုးတွေပြေးပြီးမှတော့မလုပ်ကြပါနဲ့။တော်နေငယ်ခုနာပြီးချင်တယ်တိုက်ဆိုင်တော့ခွလုတော့ဖုန်းလုံးချင်းကြလားလုံးချင်းပါစမတ်ဖုန်းသူတော့ငါကြတင်ပြရတဲ့သူရှိတာဖုန်းရဖို့ခလေးလေးပဲရှိသေးတယ်ဖုန်းရဖို့သူတော့ငါကြတင်ပြရတော့ကြားတဲ့ခါမှာကျွန်တော်တော့တိတ်တော့စိတ်တော့မကောင်းဘူးလေတော့ခလေးတွေလည်းဖုန်းကြည့်တာတော့အားမပြီးဘူးတော့ဖုန်းဆိုလုံးဝကိုင်ခွင့်မပြုဘူးကြောင့်တော့ဖုန်းကြည့်တာတွေကိုအားမပြီးဘူးအဓိကပြောချင်တာကဘာလဲဆိုတော့လူငယ်တွေတူးတက်မှုကြောင့်ရှုပ်လန်းရှိသူလာနေတဲ့ချိန်မှာအဲ့ဖုန်းကိုပဲဆွဲလန်းပြီးမှဖုန်းရချင်တဲ့စိတ်တွေနဲ့ပဲနေတယ်ဆိုလို့ရှင်တော့ကီလာလာနမားနိုင်တယ်။ဒါပေမဲ့အဲ့လိုပြောတဲ့အခါမှာဖုန်းကလုံးလုံးမှားတယ်လို့ပြောတာမဟုတ်ဘူးနော်။ကိုယ့်ရဲ့ရချက်ကကင်းစော့ဖို့ပဲဆိုလို့ရှိရင်တော့အဲ့ဒါကမှားတယ်။တကယ်အမှားကြီးဖြစ်နေတယ်။ကျောင်းရှစ်လှမ်းတဲ့အခါမှာကီလာလာတဲ့ပုံစံကအများကြီးရှိတယ်ဟုတ်တယ်နော်။ဒါပေမဲ့ကျောင်းအားလုံးကိုခွနာပြီးခြင်းနဲ့ရှစ်ဘက်လှမ်းတဲ့အခါမှာကျတော့မကောင်းတဲ့အရာတွေကိုအားမကြပဲနဲ့လူတွေကိုတုတ်တက်မှုမဖြစ်စေတဲ့အရာကိုအားမကြပဲနဲ့လူဘဝကိုပြောင်းလဲစေနိုင်တဲ့အရာမျိုးကိုအားကြပြီးရှစ်ဘက်ကိုလှမ်းရမှာဖြစ်တယ်။ကျွန်တော်ကင်းအများကြီးဆော့တဲ့လူငယ်တွေကိုအဲ့ဒီလူငယ်ကတိတ်ကိုတက်မှာမဟုတ်အဖတ်တင်လာပါရှိအေးကြီးပြက်တာတွေဒါဖတ်တင်လဲတဲ့ဖိတ်ဆံကုန်တယ်ဒီကုန်တယ်ဒီတော့အများကြီးပေါ့လေကဲအချင်းလဲကုန်တာပေါ့ကင်းဆော့တာကအချင်းကတတော်ကုန်တယ်အချို့လူချင်းတနည်းကိုကင်းဆော့တာတနည်းအားလုံးလည်းကင်းဆော့ပြီးတော့ကောင်းတဲ့လက္ခဏာတော့မဟုတ်အဓိကပြောချင်တာကပါလဲကျွန်တော်တူးတက်ချင်တယ်ဆိုလို့ရှိရင်တော့ရှိသူလှမ်းတဲ့ခါမှာမှန်ကန်တဲ့ချီလန်းပြပစီပေါ့လေတော့အားလုံးကိုကုနာပြချင်တာဖြစ်တယ်ဒီနေ့ဒီကျင်းပိုက်လေးအားပြပါနော်ကျွန်တို့နောက်မှာဖြစ်တဲ့မိသားစုပဲတော့စစ်ပြည့်စရာတွေပြီးတော့ကိုယ့်ရဲ့စိတ်ငြိစရာတွေအများကြီးရှိနိုင်တယ်ဝန်းနေကြည်ခွဲစရာတွေအများကြီးရှိနိုင်တယ်အဖူအဖွားတွေကြီးတဲ့ခါမှာတိတ်အားရစရာတွေလည်းမဟုတ်တာလည်းဖြစ်နိုင်တယ်မိဘတွေကြီးတဲ့ခါမှာလည်းတိတ်ပြီးမှအားရစရာမဟုတ်တာလည်းဖြစ်နိုင်တယ်ဒါပြင်မဲ့လည်းစိတ်မပြည့်နဲ့ဆိုတော့လောကမှာတကယ့်ပညာရှင်ကြီးတွေကတကယ်တတိကြီးတွေကသူတို့နောက်ခံသမိုင်းတွေကိုကြည့်တဲ့အခါမှာတိတ်မကောင်းတဲ့သမိုင်းအများကြီးရှိဒါမဲ့လည်းသူတို့ကရှစ်ဘက်သူလှမ်းပြီးမှတွတ်တက်တဲ့ဖက်သူလှမ်းတဲ့အခါမှာရွေချယ်ရှိတဲ့အခါမှာသူတို့ဘဝတစ်ခုလုံးကိုပြောင်းလဲခဲ့တယ်။အဲ့ဒါကြောင့်ဒီမှာရှိတဲ့သူများရှစ်သူလှမ်းကြည့်တို့လူငယ်များဒါမဲ့ချီလှမ်းတော့မမှားကြနဲ့နော်ကိုလှမ်းတဲ့အခါမှာတကယ်ကောင်းတဲ့ချီလှမ်းတော့ဖြစ်ပါစေဟုတ်တယ်နော်ကောင်းတဲ့ချီရကိုကျွန်တော်လိုက်လျှောက်ရမှာဖြစ်တယ်အများတော်ဖြစ်တော့ကြောင်းသူကြောင်းသားတွေဖြစ်တယ်ဟုတ်တယ်မလားကြောင်းတက်ကြတယ်ကြောင်းတက်တာပြောကြလားကြောင်းတက်တာသိမပြောခဲ့ဘူးဆိုတော့ကျွန်တော်နောင်တကြတာပြောပြတယ်ကြောင်းတက်တုန်းကကြောင်းတက်တာကိုကျွန်တော်စိတ်မဝင်စားခဲ့တာမပြောခဲ့တာကိုအရန်နောင်တရကိုကအခုစေတန်းပြန်တက်ချင်တယ်စေတန်းပြန်ပြီးတော့ကုံချိုးအများကြီးရအောင်ပြန်ပြင်ချင်တယ်ဆိုလို့ရှင်တော့မရတော့ဘူးလေအောင်ယုံလေးပဲအောင်ခဲ့တာပေါ့အများကြီးနောင်တရခဲ့တယ်ဆိုတော့ကြောင်းတက်တဲ့အရွယ်ရှိတယ်ဟုတ်ပြီဆိုတော့ကြောင်းတက်တဲ့ခါမှာလည်းရေချက်ရှိရှိနဲ့တို့ကြောင်းတက်ပြီးမှတို့ကြီးမားတဲ့ရေချက်ထားပြီးမှတို့ကြောင်းတက်ဖို့ရည်ကြည်ပါတယ်တို့အဓိကတို့ခုနပြချင်တာကတို့ရှိသူလမ်းတဲ့ခါမှာရေချက်ရှိရှိနဲ့တို့ရှိလမ်းကြအောင်ဆိုတဲ့အရာလေးပေါ့နော်ခဏလေးကျင်းပိုက်ကိုပြန်ဖတ်ကြအောင်နောက်ကြတော့အရာတို့ကိုမမှတ်ပဲရှိနိုင်ရှိသောအရာတို့ကိုလမ်းကမ်းတွင်ဖြစ်ပေါ်သောအမှုအမှုကိုမအောင်မိကြနဲ့ရှိကာလာ၏အရာတို့ကိုပမာဏမပြုကြနဲ့ကြည့်ရှုတော့အမှုတိကိုငါပြုတ်ပြီဘုရားခင်ကိုအာကိုရင်းနဲ့ဘုရားခင်ကိုကျတို့မိကိုရင်းနဲ့ဒီ2023ကိုခြိလှမ်းမှန်းကြဟာလေလုယဒီ2023မှာတကယ်ပဲထူးခြားတဲ့တူတက်တဲ့အရာတစ်ခုခုရှိဖို့ရန်အတွက်ကျတို့မျှော်လင့်ချက်ထားပြီးမှရှိကိုလှမ်းကြအောင်ကျတို့အားလုံးလူငယ်များရှိသူလမ်းကြည့်တို့လူငယ်များရှိလမ်းတဲ့အခါမှာကျတော့ကောင်းတဲ့ခြိလှမ်းနဲ့အားလုံးတို့ကအခြေလမ်းမှန်းကြအောင်အားလုံးပေါ်မှာဖြားရှင်ကောင်းကြည့်ပါစေ